ခါမဒီကနေ့စက်တင်ဘာလ25ရက်နေ့မှာထွက်ရှိလာတဲ့တင်းစာချန်နယ်တီတဲ့ကဆွေးနွေးကားပေါက်တဲ့တင်းဒီကိုကောင်းလို့ဖျွှတင်ဆက်ပေးမိတဲ့အစီအစဉ်ပထမပိုင်းဖြစ်ပါတယ်ဒီအစီအစဉ်ကိုကျွန်တော်ဆိုတီယာနဲ့အတူကျွန်တော်မြတ်သူအောင်နဲ့အတူတူတင်ဆက်ပေးပါမော်ဟုတ်ကဲ့ပါကျွန်မမြတ်သူအောင်ရယ်ဒီတင်းဒီမြဲယူထားတယ်ဒီပရမောင်းစိုးညနေဖုံးတင်းတွေရကျွန်တော် daily 11နာရီအစားဖတ်ပေးမယ်နော်ကြီခိုင်ဖြိုးပါတီဝင်အချို့ဦးဆောင်ပြီးတော့တဲ့အင်အား100ခန်းကသမရဥသိန်းစင်အားထောက်ခံကြောင်းမန္တလေးမြို့တွင်ဆန္ဒပြသွားဒီဒုတိယကားတော့နော်7 day ကပေါ့ ပညာရေးန <Okay S 2> ဲ့ပတ်သက်တဲ့သတင်းလေးပဲ။ဒီရန်ကုန်တိုင်းတွင်အထက်တန်းပြဆရာဆရာမအပြောင်းအရွှေ့နဲ့ယာဉ်ထုတ်တို့များဒီနေ့ထုတ်ပြန်ပြီတဲ့။နောက်ဆုံးတော့ကျွန်တော် device daily อ่ะရေးထားတာဗျ။ဒီကတော့နည်းနည်းစိတ်ဝင်စားဖို့ကောင်းတယ်ဗျ။တပ်ပိုင်မြေဟုဆိုတာတဲ့။အုတ်တန်းခတ်ခြင်းကြောင့်တက်ကြီးရွယ်အိုများနှင့်ကလေးငယ်များသွာလာဤအခက်ကြုံဆိုတဲ့ဟာလေးပါ။ဟုတ်ကဲ့ပါ။အိဒါအဘော်တွေကကျွန်တော်ဗာများဖတ်ဖို့ရေးထားတယ်ဗျ။ကျွန်တော်ပညာရေးဆိုတော့ ကိုကလေးတွေလည်းကြောင်းသွားတာတော်တော်ခက်နေတဲ့ပုံနေလို့ဆိုတော့အဲဒါကျွန်တော်ပညာရေးနဲ့ပတ်သက်တဲ့အရေးအဖို့ပါ။ဒေးလီလဲဗယ်မှာយီတာတဲ့ဟိုဟာအရေးအဖို့ပါ။ပညာရေးနဲ့အရေးအသွေးနိုင်ငံတကာနိုင်ငံကြီးရရှိရှိအနာခက်အတွက်လူငယ်များပြုစုပို့ထောင်ရတွင်ပညာရေးအဆင့်တန်းမြင့်မာခြင်းကအဓိကကျသည်မြန်မာနိုင်ငံ၏ပညာရေးစနစ်တွင်ပြုပြပြောင်းလဲရန်လိုအပ်ချက်များအားဝေဖန်မှုများ၊ကန့်ကွက်မှုများနှင့်ရင်းဆိုင်နေရသည်လို့တစ်ဖက်တွင်လည်းမပြေစုံမှုများခက်ခဲများနေရင်းဆိုင်နေရသည်ဖြစ်သည် ပညာရ so so oui, ေးကဏ္ဍဒီအခြားကဏ္ဍအများကြီးတူအရေးပါနေရခြေကံအဆောက်အုံပိုင်ဆိုင်ရာများသာမကเจ้าသားနဲ့ဆရာဆရာမှအချိုးညီများရဲ့အရေးတွေးမြတ်ဆရာဆရာမှအများထူးချွန်ထမြတ်ဒီကျောင်းသူကျောင်းသားများခေါင်းများမွေးထုတ်ပေးနိုင်ရည်အထောက်ဆောင်ရာများစွာရှိနေသည့်မှာအမှန်ပင်ဖြစ်သည်ဆိုရည်သားထားပါဗျာ။ထို့တူတဲ့ဒီမှာဆွေးနွေးထားတာထို့တူမြန်မာနိုင်ငံဒေသအသီးသီးတွင်တပည့်ညီပညာတင်ကြနိုင်ရည်ပညာတင်ကြခွင့်ရရှိရေးမှာလည်းရည်ပါသည်။ ဝေးလံတီခေါံသောဒေတာများတွင်ပညာတင် जा ပေးမိဆရာဆရာမအခက်အခဲရှိနေစေဖြစ်ပြီးပညာတင်နှင့်ဝက်ရောက်သည့်အတီပြထန့်ဖတ်စာအုပ်များကျောင်းသားများလက်အခြေမီမရောက်ရှိသည့်တည်တင်းများကလည်းဝေးလံတီဒေတာများမှကလေးငယ်များအတွက်စိတ်မချမ်းမိဖွယ်ရာဖြစ်သည်ဆို၍ရေးသားထားပါသည်။အောက်ထဲမှဆက်ပြီးတော့ရေးထားတာပညာရဲရည်ပွဲလေတင်ဆူယိုးစကားတိုင်းထူးချွန်ထက်မြက်သူများပေါ်ထွက်ရည်အတွက်ဆရာဆရာမများ၏ခန်းကဏ္ဍမှလွန်စွာရေးပါနေသည် ဒီဋ္ဌပညာရေးမျိုးမဟုတ်ပဲအရေးချင်းပညာရေးမျိုးဖြစ်ရရင်လိုအပ်သည်တည်အရဝင်စည်းင်းများအရမြန်မာနိုင်ငံတွင်ចောင်းသားဦးရရှစ်တန်းကြော်နှင့်ဆရာဆရာမ3.8တန်းကြော်ရှိကြောင်းတည်ရသည်និស្សင်ဆရာဆရာမပေါင်း8000ကြော်မွေးထုတ်ပေးနေတော်လဲအမှန်တကယ်လိုအပ်ချက်တွင်အထက်တန်းပြဆရာဆရာမ6000ကြော်လိုအပ်နေသေးဖြစ်ကြောင်းပညာရေးဝန်ကြီးဌာနဒုတိယဝန်ကြီးပြောကြားချက်အရတည်ရသည်ထို့ပြင်အ திக အခက်အခဲများ၌ကျောင်းဆရာအခက်အခဲဖြစ်နေကြောင်း ဆရာအင်အားတိုးလိုက်ရင်မိကဲတို့မွေးထုတ်ရမည်ကိုသုံးနေနေချောင်းသိရသည်မိကဲတို့ပင်ဖြစ်စေပြီးခဲ့သည့်ကာလများ내နှိုင်းရှင်ရင်းဒေတာတွင်နိုင်ငံများအားအမြမားပညာရေးစနစ်နှိတ်ကြ kwa ဟမတော်စေရန်ပုံပုံလှောက်ဆောင်တင်ပြီဖြစ်သည်ပညာရေးကဏ္ဍအပေါ်စနစ်တကျအာုံစိုက်ပြုပြင်ခြင်းဖြင့်နိုင်ငံအတွေ့ကြိုးတက်ပြင်ဆင်ခြင်းပင်ဖြစ်သည်ထို့ကြောင့်ပညာရေးသည်နိုင်ငံတကာနိုင်ငံဤလူသားအရင်းအမြစ်ရေးသွေးအတွက်အရေးပါသောအမှတ်အကြောက်တစ်ခုဖြစ်၍ပညာရေးကဏ္ဍအဆင့်မြင့်မားရေးလှောက်ဆောင်ရန်အားလုံးတွင်တာဝန်ရှိပါကြောင်း the daily 11ဘောနော်သတင်းစာရေးသားလိုက်ပါသည်ဆိုပြီးတော့ဖော်ပြထားပါတယ်ဟိုចောင်းသားឧបေးတော့ထက်တန်းပြဆရာဆရာမတွေလိုအပ်နေတယ်အိတ်ထဲမှာမှာအထူးသဖြင့်ကျောင်းဆရာတွေလိုအပ်ချက်တွေအများကြီးရှိနေတယ်ဘောနော်ဒါရောဟုတ်ကဲ့ပါဒါဖြည့်စစ်ပြေဖို့လိုအပ်တယ်ဆိုတော့တိုင်းပြည်ရဲ့ရေးကြီးတဲ့ဟိုအနာကက်ဖြစ်တဲ့ဒီပညာရေးဆိုတော့ဟို glue တဆိုင်လောက်လို့မယ်เนาะကိုမြတ်တို့ဘာမြတ်ဖတ်ပြမှာလဲဗျာကျွန်တော်အတွင်းသတင်းနဲ့ဟာကျွန်တော်ဒီ device daily တဲ့ကဘောနော် အတင်းတပုတ်ရေးထားတာဗျတော်ဒီမှာဗာရေးထားလဲဆိုတော့2013ခုနှစ်နောက်ပိုင်းစစ်စင်ရေးများတွင်အရက်အတာအုံမပြူတော့ဟုကာကွယ်ရေးတဦးဝင်ကြီးပြောလို့တော်ပမာပြောလဲဆိုတော့အောက်မှာအရက်သားများကိုအတင်းအဓမ္မခိုင်းစေခြင်းခလေးစစ်သားများကိုစစ်စင်ရေးများတွင်အုံပြူစေခြင်းများရှိနေသည်ဟုနိုင်ငံတကာအဖွဲ့အစည်းများဤစောင့်ကြည့်ဝေဖန်ခံရသောမြမတတ်မတော်သည်2013ခုနှစ်နောက်ပိုင်းမှစတင်ကစစ်စင်ရေးများတွင်အရက်သားနေစားအလုပ်သမားများကိုအုံပြူခြင်းမရှိတော့ကြောင်း ကကွယ်အိမ်ဝင်ကြီးဌာနဒုရီယအိမ်ဝင်ကြီးပိုချုပ်ကျော်ညွန့်ကပြောသည်ဆိုပြသူကဒီမှာထည့်ရသေးဗျဆက်ပြီးတော့အောင်မှာဒီသူကအချက်အလက်လေးတွေပါထပ်ထည့်ပေးတာနော်အောင်မှာတမတော်တိတဲ့1988 89မှ2002 2003ဗန်နားရေးနှစ်အထိစစ်စင်ရေးလိုအပ်ချက်အရအရသားများကိုတဲ့အခါချင်းဝင်ပေးပြီးစစ်စင်ရေးများတဲ့အုံပြုခဲ့တော်လဲ2003 24ခုနှစ်မှစတင်ကရင်းတို့ခိုင်းစေခြင်းမရှိတော့ຈောင်း၎င်းကထက်လမ်းရှင်းပြသည်ဆိုပြတောထားရဗျ နောက်ပြီးတော့တမန်တော်အနေနဲ့ရှေလန်းစစ်စင်နေမြများတွင်စေရီအထောက်ကူပြုဝန်ထမ်းပေါ်တာများအတုံးပြုရ၌အသက်ခံနာဆုံးလွန်ရခြင်းခြေလက်ထိခိုက်မှုကြောင့်ဒေါကိတာပြည့်ချင်းများအပြင်အင်းတော်ဦးစီအသက်ဆုံးရှုံး၍ဘဝပြည့်သည့်မိသားစုများရှိခဲ့ကြသောရင်းမိသားစုနှင့်ထိခိုက်ဒဏ်ရာရခဲ့သူများကိုဂုံပြုမှတ်တမ်းလွာထုတ်ပေးရန်မူဟာရသို့မဟုတ်ဥပဒေပြဌာန်းပြီးရန်နှင့်လက်ရှိငင်းငယ်ရေးဆွေးနွေးနေသည့်အချိန်တွင်အပြန်အလှန်အပြစ်အခက်ရစဲထားရအရေးကြီးအစိုးကိုကရင်ပြည်နယ်ဖားပေါ်မဲစန္ဒနယ်မှဦးဆိုင်တန်းနိုင်က စတန်မာလာ22ရက်တင်ကျဲမတော့ပြည်သူလွတ်တော်အစည်းအဝေးတွေအဆူတင်နေခဲ့ပြီဆိုကြဒီမှာဖော်ပြထားတာဗျဟုတ်ကဲ့ဒီတိုက်ပွဲမှာပေါ်တာဆွဲခံရပြီးတော့ဒုက္ခိတဖြစ်သွားတဲ့လူတွေဒါသုဆုံရှုံတဲ့လူတွေကိုအထောက်ပံ့ပေးဖို့အတွက်ကိုဒီလွတ်တော်မှာလည်းသူတို့ထပ်အဆူခဲတာပေါ့နော်ပေါ်တာပေါ်တာကတော့ပြောမှဆိုရင်တိုင်းသား data တွေမှာတော်တော်ကြီးဆူဆူဖြစ်ခဲ့တယ်เนาะကျွန်တော်ကတော့ဒီ7 day မှာပါတဲ့ဒီဘင်္ဂလားတေ့ရှိရခိုင်၃ဒိတ်ကျော်ပြန်ခွေရင် WNBA season နေဟုဆိုဆိုတဲ့သတင်းလေးဖတ်ပြมาဖြစ်ပါတယ် ဗင်္ဂလာ大大းတေ比比့ရောက <Okay. S 1> ်ရခိုင်ဒုက္ခတဲ့၃သိန်းကျော်ကိုပြန်ခေါ်ရံဆောင်ရွက်နေကြအောင်ဘုရားဘာသာကလျာဏဟုယူပအတွင်ဝမ်ပရွှေပိတာရုံးခွဲမှာတည်င်းရရှိသည်ဆို၍យេតាထားပါဗထု께서ပြန်ခေါ်နိုင်ရေးအတွဲနဲ့ဗင်္ဂလားတေ့နိုင်ငံနဲ့ဆက်တွေ့ထားပြီးရခိုင်ပြည်နယ်ရှိအုတ်ချုံရေးပိုင်းခရင်မျိုးနယ်နာတာလညိုကြရမှုစသည့်ဒုက္ခကိုလည်းအကြောင်းကြားထားပြီးဖြစ်ကြောင်းတည်ရတည်င်းရရှိရသည်ဆို၍យេតាထားပါဒီမှာဝမ်ပရွှေပိတာရုံးခွဲဥက္ကရာဦးစိန်အောင်ကပြောလဲဆိုတော့ 2015မတိုင်းခင်းတဲ့ပွင့်လင်းရသည်ရောက်ရင်ပြန်တွင်းချင်နေတဲ့အဆိုရနဲ့တားသာသာနာပြောင်းလို့လုပ်မယ်တဲ့ပြီးတော့မှတွင်းမယ်အဆိုရနဲ့ပူပေါင်းလုပ်မယ်မာဘာသားတို့ရခိုင်ဆရာတော်ကြီးတွေကလည်းဝင်လာတော့မငက်အောင်ထိန်းနိုင်ပါပြီတဲ့ဒီနယ်အဆိုရလည်းဒါနဲ့ပတ်သက်ပြီးနားလည်မှုပေးထားတယ်ဆိုပြီးတော့ဒါကတော့ဟိုတို့အစီအစဉ်မဲ့အစီအစဉ်လေးနဲ့ပတ်သက်ပြီးတော့ပြောထားတာပေါ့နော်အဲဒီမှာဒီရခိုင်ပြည်နယ်အဆိုရအဖွဲ့အပညာရေးတာဝန်ခံဦးဝင်းမြိုင်ကဗာပြောလဲဆိုတော့ အဲ့ဒီကိစ္စတော့ကျွန်တော်တို့မသိသေးဘူးတဲ့သူတို့ကဘယ်သူကိုရည်ရွယ်ပြီးပြောတာလဲမသိဘူးတဲ့ဒီထဲမှာရခိုင်မျိုးနယ်စုတွေကျွန်တော်တို့ပဲပြန်ဝင်လာတဲ့သူတွေရှိတယ်ကျွန်တော်တို့ကနေစရာအိမ်စားဝတ်နေရေးအပြင်နဲ့ဝယ်မွေးဖို့တို့အတွက်အထစ်တို့ပြည်နယ်စိုးရကထောက်ပံ့ပေးထားတယ်ဆိုတော့ဒီမှာသူကပြန်ပြောထားပါတယ်နော်ဟုတ်ကဲ့ဒီမှာနောက်ဆုံးတစ်ပိုက်မှရေးထားတာထိုးချောင်းအစိုးပါ၃သိန်းကျော်ကပြန်ခေါ် miş ဆိုပါကားတဲ့၎င်းတို့ဗုဒ္ဓဘာသာကလျာဏလူဝအတင်မှဂျူးမွေးချင်းကိုတောင်းဝင်ယူနိုင်တော့လဲ နိုင်ငံတော်အစိုးရကတည်း Layer ပြေးချင်းနေထိုင်ရရင်စီနေရစီရင်ပေးခြင်းတို့ကိုပြုလုပ်ပေးမှသာအဆင်ပြေနိုင်ပြီဖြစ်ကြောင်းသိရသည်ဆိုတော့ဟုတ်ကဲ့ဘင်လာတေ့ချ်မှာရှိရက်ဒါကတော့ပြောမယ်ဆိုရင်တော့နိုင်ငံတော်ကလုံဆောင်ပေးရမယ့်ကိစ္စဗျာနော်ဟိုအရပတ်လူဖွဲ့စည်းတွေလုံဆောင်လို့တော့တိတ်အဆင်ပြေလောက်တာပေးလောက်တယ်နည်းတော့နည်းတော့နည်းဟုတ်ကဲ့မနည်းအောင်ဆိုတော့လေနော်ဟုတ်ကဲ့ပါပုံပြတူအောင်ပုံပြဖတ်ပြအောင်လေကျွန်တော်ဒီပထမပိုင်းနောက်ဆုံးကန်တာကတ်တုံး၄တပုတ်ကြီးထားရပြဟုတ်ကဲ့ဒီ device တေးလေးပါနော် တော့တောင်းတနိုင်ပါဗျာခေါင်းပေါင်းစောင်းထားတဲ့လူอ่ะမျောတာမီဒီယာကိုမီဒီယာနဲ့တိုက်တယ်ပြီးအောက်မှာဆက်ပြောရပြညာရေးကိုပညာရေးနဲ့တိုက်တယ်နောက်သူကထပ်ပြောသေးရပဋိပက္ခကိုပဋိပက္ခနဲ့တိုက်တယ်ပြီးအောက်မှာအနောက်မှာသူ့ကိုလူတယောက်ကပြန်ပြောလိုက်တာအေနင့်ကိုတော့ဂျင်စာနဲ့တိုက်မယ်အဲကတ်တုန်လေးပါနော်ဟိုါကတ်တုန်စရာရာစာတားစီဖုန်းပေါ်လိုက်ရသေးတာကတ်တုန်ရုပ်ပေါ့ဟုတ်ကဲ့ပါဒီကတ်တုန်လေးနဲ့ပဲကျွန်တော်တို့ဒီ95မိနစ်မှာထွက်ရှိလာတဲ့ ဒရင်စာချလိုက်တဲ့တွေကဆွေးနွေးတာပေါကောင်းတဲ့တင်ပြကိုကောင်းတို့ဖက်ယူတိဆက်ပေးတဲ့အစီအလေးပထမပိုင်းကိုရှင်းပြလိုက်ကြပါအောင်ဗျာဒီဗီအိုဆောင်းပါးကြီးရှိတဲ့ပုံစံအားကိုအထူးပဲခြေစုပ်တရှိပါပဲ